အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာလေးဆရာငယ်ရဲ့ကိုနေသားလေးများအတွက်2023ခုနှစ်3လပိုင်းမတ်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နှိပ်ပြီးအားပေးသွားကြပါခင်ဗျာလိုက်ရန်ဆရာလေးလည်းလုပ်ပေးသွားကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာအလုံးစုံသမင်းရှင်ပြိတ္တပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းမိလိုက်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ချမ်းဆရာလေးဆရာငယ်ဟောဆရာကြီးဆက်လက်ကြည့်ရှုနားဆင်ပြီးတော့ကြပါအောင်ခင်ဗျာအခုတစ်ခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာကဲဆိုတော့တောက်ကြသားသမီးတွေတောက်ကြသားသမီးတွေနေနဲ့ဒီရက်2023 3လပိုင်းမတ်လတလတာအတွင်းမှာတန်ငယ်ပေးမယ်ဖုန်ကြီးပါတယ်ကျေးဇူးတင်ပါတယ်ဆရာဖုန်ကြီးပဲเนาะနောက်ဆိုတက်ဘလက်ဝင်တော့ဟုတ်တယ်ဆရာတဲ့ကဲဆိုတော့တောက်ကြလေးဆရာတို့ခေါ်ကြမယ်เนาะတောက်ကြသားသမီးတွေเนี่ยဒီရက်2023 3လပိုင်းမတ်လအတွင်းမှာမိမိတို့အနေနဲ့တောက်ကြသားသမီးတွေဟာမိမိတို့ဟာဒီလအတွင်းမှာလရဲ့အစနဲ့အဆုံးတက်လေးမှာအနေငယ်လေးစူးစမ်းရုံးကန်ရတတ်တယ်တော်တော်အခက်အခဲအနေငယ်လေးတွေကြုံရတာမျိုးပါလို့ရင်လဟုတ်လားတရက်နေ့ကနေပြီးတော့9ရက်နေ့6ရက်နေ့အထိတော့နည်းနည်းလေးအကြတဲ့အခက်အခဲလေးတွေကြုံရတတ်ပြီးတော့စိတ်အနှဲငယ်လေးဟုတ်လားညရာမျိုးလေးတွေအခက်အခဲလေးတွေတောက်ကြသားသမီးတွေကြုံရတတ်ပါတယ်သို့တော့တောက်ကြသားသမီးတွေဟာသို့တော့ဒီရလအစားနဲ့အဆုံးတက်လေးကိုတော့တတိထားဆောင်ပြရလိုအပ်ပါတယ်မိမိတို့ရဲ့စိတ်ထဲမှာတောက်ကြသားသမီးတွေဟာယောက်ျားလေးတွေဆိုရင်လည်းမိခင်နဲ့ပတ်သက်လို့အမနဲ့ပတ်သက်လို့အမျိုးသမီးတစ်ဦးတစ်ယောက်နဲ့ပတ်သက်ပြီးတော့မိမိတို့ဖြစ်လုပ်ပေးခြင်းတော့ဖြစ်အောင်ဆန္ဒပြုတော့သူတို့ဖြစ်အောင်ဖြစ်စေဒီလိုမျိုးလုပ်ပေးခြင်းနဲ့ဆန္ဒတွေဖြစ်တည်နေပြီးတော့တို့တူပဲဟုတ်လားအမျိုးသမီးတွေဆိုလို့ရှိရင်လည်းမိမိတို့အနေနဲ့လိုချင်သောအရာဝယ်ချင်သောပိုင်ဆိုင်ချင်သောအရာဆန္ဒတစ်ခုပါသူများနဲ့မတူဖြစ်ချင်သောဆန္ဒတစ်ခုအများထပ်ပို့ပြီးငကူကားထပ်ပို့ပြီးလိုချင်နေသော want ဖြစ်နေသောအရာတွေဖြစ်နေတဲ့အတွက်အများမကြမီမိမိတို့ရဲ့ want ဆိုသောလိုအပ်လိုချင်တာတွေအလိုရှိတာတွေက need ဖြစ်လာပါလိမ့်မယ်ပြေဝလာပါလိမ့်မယ်သို့တော့အစာပိုင်းမှာတော့ကြက်တဲပဲစိတ်ကမကြောက်လိုပါပါတယ်ဂျမားကြီးနဲ့ပတ်သက်လို့ဒီလအတွင်းမှာစီးနဲ့ပတ်သက်သောအရာမျိုးအစာအတော့စက်ပစ္စည်းအစာအတော့နဲ့ပတ်သက်တဲ့အရာမျိုးလေးအပူအဆက်နဲ့ပတ်သက်တာမျိုးလေးတွေကယူဆိုင်စင်ချင်ပြီးပို့လိုအပ်ပါတယ်တောက်ကြရတယ်။ဟောထို့တူပဲအစာအိစီလေချောင်းအသက်ရှူကြတာမျိုးလေးတွေဖြစ်တတ်တဲ့အတွက်ကယူဆိုင်စင်ချင်ပြီးပို့လိုအပ်ပါတယ်။ထို့တူပဲဟာလာဒီရလာအတွင်းမှာတောက်ကြသားသမီးတွေကအလုတ်ကိုင်းနဲ့ပတ်သက်ရင်အလုတ်အသည်ချာနေသူတွေအလုတ်တွေရရှိစေနိုင်ပါတယ်။အလုတ်နဲ့ပတ်သက်ပြီးတော့အလုတ်တွေရရှိပြီးတော့အလုတ်ရရှိတာမျိုးအလုတ်ယာဒုလုပ်ငန်းကိန်းကနဲ့ပတ်သက်ရင်တိုးချဲလုတ်ကိုင်းတင်တော့ယာဒုတိုးယာဒုတက်တာမျိုးလေးတွေလုတ်ကိုင်းကိုကောင်းသောကာလဖြစ်တယ်။သို့တော့ဒီရလာအတွင်းမှာစတင်လုပ်လို့တဲ့အရာတွေအသည်ဆက်ဆက်လုပ်ဝင်လုပ်ငန်းတွေစက်တူလုပ်ငန်းတွေအဆရှိတဲ့အရာမျိုးတွေစတင်ရအတွက်တော့နည်းနည်းလေးအခက်အခဲအနေငယ်ကြုံရပါတယ်အစာပိုင်းမှာအခက်အခဲတွေကြုံရတတ်တဲ့အတွက်မိမိတို့အနေနဲ့လုတ်လက်စားလုပ်ဖို့ဟုတ်လားပုံမတိုးတက်အောင်ဖြစ်စေလုတ်လက်စားအလုပ်ကိုပဲပုံမတိုးချဲလုတ်ကင်ပြီးဖြစ်စေပုံမအောင်မီအောင်စူးစမ်းဆွမ်းဆောင်လိုက်ပါကကန္တရရဲ့အထောက်ပံ့တွေများစွာရရှိလာစေမှာအတေချာပဲဖြစ်တယ်အထူးသဖြင့် OH Champion စောက်လို့တဲ့သူတွေဝယ်လို့တဲ့သူတွေရောင်းလို့ပြောင်းလို့ရွှေ့လို့တဲ့သူတွေတကယ်ကိုကံအားတာပြီးတကယ်ကိုဥစည်းဥဆောင်ရောင်းလိုက်ပါမိမိတို့ရောင်းကုန်ပစ္စည်းတွေကိုရောင်းတဲ့အခါမှာမိမိတို့ရောင်းကုန်ပစ္စည်းတွေကိုရောင်းတဲ့အခါမှာဟိုဘယ်လိုပြောမလဲဆလတ်ပန်းတို့နော်ဟုတ်လားအင်္ဂါနံဖြစ်တဲ့ဆတ်ဆတ်စစံညဆိုတော့နော်ပန်းအညော့ပန်းလေးတွေနော်ဖြစ်စီတို့ထီရောင်းလိုက်ပါဒါဆိုရင်ရောင်းထွက်သွားပါလိမ့်မယ်နော်ဒါဆိုရင်ရောင်းထွက်သွားပါလိမ့်မယ်နော်ဒါပြီးတဲ့အခါမိမိတို့အနေနဲ့ဟာလားဟိုဒီရက်လာအတွင်းမှာဆိုရင်နော်ငွေကြေးကိစ္စနဲ့ပတ်သက်လို့အကျိုးပေးပါတယ်ဟုတ်ခရီးသွားကိစ္စနဲ့ပတ်သက်လို့မြေတားရေးဆိုင်ရာကိစ္စနဲ့ပတ်သက်လို့နော်ဟာလားဟိုဘယ်လိုပြောမလဲအပေါ်မူအားတာတယ်နော်နိုင်ငံခြားခရီးသွားနယ်ရှားနဲ့ပတ်သက်လို့တကယ်ကိုချွေတူလောက်ဆောင်လို့ကောင်းတယ်။နှစ်ခုက passport visa လုပ်ငန်းအထည်အလိုက်လုပ်ငန်းတွေ passport visa ပြပခရီးသွားလုပ်ငန်းနဲ့ပတ်သက်လို့ကြံ့ကြာခက်ခဲမှုတွေရှိရင်ဒီလအတွင်းမှာ peace ပြင်ပြအောင်မြင်အောင်စူးစမ်းဆွမ်းဆောင်လိုက်ပါ။သူများနဲ့မတူဘဲနဲ့အထောက်ပံ့တွေရရှိပြီးချော့ချော့ချူချူပြပြသွားစီပါလိမ့်မယ်။ဟုတ်လား။ကူညီဆောင်ရွက်တဲ့အခါမျိုးတွေမှာလည်းဟုတ်လား။ကူညီဆောင်ရွက်တဲ့အခါမျိုးတွေမှာလည်းမိမိအနေနဲ့ဆွေမျိုးသားချင်းညီကိုမောင်မားတွေထံမိတ်ဆွေအပေါင်းအသင်းချင်းမိမိချက်သောမြန်လို့တော့သူတို့တယောက်ကိုအကူအညီတောင်းမှာကရရှိပါလိမ့်မယ်။အထက်လူကြီးရဲ့အကူအညီတွေရရှိတတ်ပါလေ။ငွေကြီးလုံငနေချင်းငနေဝင်လာပါမယ်။ဒီပောက်တာမျိုးငွေကြီးလုံငနေချင်းငနေဝင်လာတာမျိုးပထန်းဆက်ပုဂ္ဂိုလ်ဆက်တွေရဲ့ဟုတ်လားငွေပေးတာမျိုးငွေရရှိလာတတ်တဲ့ကာလဖြစ်ပါလေ။ထို့အတူပဲဟုတ်လားမိမိတို့အနေနဲ့ယာဒုလုပ်ငန်းကိုင်ကန်းနဲ့ပတ်သက်ရင်ယာဒုတိုးယာဒုတက်ယာဒုဆောင်ဝဲဖြေတာမျိုးတွေကြိုးစားလှုပ်ဆောင်ရင်ယာဒုတိုးယာဒုတက်ပြီးတော့ကန္တရရဲ့အထောက်ပံ့တွေရရှိအောင်ရတိုးတက်သွားပါလိမ့်မယ်။
ဖရတဲ့ကျောင်းဆောက်တိမ်ဆောက်အလူအတန်းဌာနရေးရာနဲ့ပတ်သက်လို့ဆန္ဒရှိတဲ့သူတွေအနေနဲ့တကယ်ကိုဆန္ဒပြုလို့ကောင်းသောကာလဖြစ်ပြီးလူနိုင်တန်းနိုင်ပြီးဖရတကကျောင်းတကအလူတကခံရမယ့်ကာလမျိုးအလူပြုရမယ့်ကာလမျိုးမထင်မဖဲအလူကြီးကြီးလူရမယ့်အရာမျိုးလေးတွေရရှိပြီးတော့အလူတန်းနဲ့ပတ်သက်လို့လူဝနိုင်ရမယ့်ကာလမျိုးဟလာဆန္ဒသာပြုထားရင်ဖြစ်လက်မြောက်ပြီးမြောက်မယ့်ကာလဖြစ်တယ်ထို့အတူအင်းတွင်ရေးကိစ္စတွေလူမှုရေးကိစ္စတွေမှာဖြည့်ရှင်အားသာလို့ကောင်းတယ်ဘာသာရေးဆိုင်ရာကိစ္စတွေမှာပြုမှုဆောင်ရွက်လို့ကောင်းတယ်ဘာကြားလားမိမိတို့အိမ်ကိုဘာသာရေးဆိုင်ရာပစ္စည်းမျိုးတွေဟလာဖယားပုံတွေဖုန်ကြီးပုံတွေအလူပုံတွေအလူအတန်းဆိုင်ရာဘာသာရေးဆောင်တာကိစ္စပစ္စည်းတစ်ခုခုရောက်ချိကြွချိလာတဲ့အခါကံကောင်းခြင်းအတိတ်မိတ်လို့ယူပြီးတော့မိမိတို့အနေနဲ့ထိုရဲ့ပုံတော်ကားတော်ရဲ့နောက်မှဖြစ်စေထိုနေရာမျိုးနဲ့ပတ်သက်ပြီးဖြစ်စေထိုနေမှာမိမိတို့စိတ်ထဲမှာပေါ်လာတဲ့ကနန်းအခရာမျိုးကိုအစွဲပြုပြီးခြောက်ဝေးထိုးလိုက်ပါကငွေတွေကန်တဲ့တေကန်တွေအလူအတန်းပြုလုပ်ဖို့အတွက်ကောင်းပါတယ်တို့တူပဲအာမခံကိစ္စငွေကြေးအစုချေရာကိစ္စလုပ်ငန်းဥဆောင်မှုကိစ္စတွေရရဝုံဝုံချေတူပါလောက်ဆောင်ပါအွန်လိုင်းရှော့အထက်အလိမ့်နဲ့ပတ်သက်လို့ဖြစ်စီအထူးသဖြင့်အားသာကောင်းမွန်စေပါတယ်ဒါအပြင်နောက်တစ်ခုကမိသားစုမိခင်ဖခင်အမေအမအဆရှိတဲ့သူတွေရဲ့ဖြစ်ရှင်တဲ့စံထားတွေကိုမိမိကဖြစ်အောင်ကူညီပေးနိုင်တဲ့ကာလမျိုးဖြစ်တဲ့အတွက်တကယ်ကိုအဆင်ပြေပါတယ်ခင်ဗျာဒါအပြင်နောက်တစ်ခုကဘာသာရေးဆိုင်ရာကိစ္စတွေမှာအဖွဲ့အစည်းဆိုင်ရာအသင်းအဖွဲ့နဲ့ကိစ္စတွေမှာမိမိရဲ့အတွေးအခေါ်အကြံအစီတွေဟာအတိအမှတ်ပြုခံရတာမျိုးတွေဟုတ်လားဟိုမိမိရဲ့အတွေးအခေါ်အကြံအစီတွေကိုဟိုဘယ်လိုပြောရမလဲအတိအမှတ်ပြုပြီးနေရာပေးပြီးလောက်ကင်ဝင်ပေးလာတာမျိုးတွေအထက်လူကြီးရဲ့နေရာပေးမျက်နှာတာပေးခြင်းယာတုပေးခြင်းမျိုးတွေလဆာပေးခြင်းမျိုးတွေယာထားခြင်းခံရတာမျိုးယာတုတိုးပေးခြင်းခံရတာမျိုးတွေဂျုံကတတ်တဲ့ကာလပိုင်းရှာမျိုးတောက်ကြတယ်ဂျုံကပါတယ်ဟိုအိမ်ချမ်းကြီးဝဲတာဆောက်တာပြောင်းတာရွှေ့တာအားလုံးကောင်းတယ်လုပ်ငန်းနဲ့ပတ်သက်လို့တိုးချဲ့လောက်ကံရအောင်လေတိုးတော့လုပ်ငန်းလုပ်တဲ့အခါမှာအစ်စ်လုပ်တာမျိုးလေးတွေစတင်လုပ်တာမျိုးလေးတွေဆက်တူလုပ်တာမျိုးတွေအကျုံးမပေးပါဘူးညီအကိုမောင်နှမတွေနဲ့ပတ်သက်လို့ဒေါသဖြစ်ရတာမျိုးတွေစိတ်အတင်းအကျပ်မတင်မချဖြစ်ရတာမျိုးလေးတွေနော်ဆုတ်တက်တက်တောက်တခေါက်ခေါက်ဒီလိုမျိုးလေးတွေတော့ဖြစ်တတ်တာပေါ့ဒါပေမဲ့စိတ်ကိုဒေါသကိုရှင်းရမတင်မုန်းနဲ့အမားပါတတ်ပါလေစက္ကနဲပေါ်လာတဲ့အရာမျိုးတွေကိုတက္ကနဲမလုပ်နဲ့အဲ့ဒါတေးကြတဲ့ဂွာကနဲကိုအဲ့ဒီဆုံးဖြတ်ချက်တွေမှတ်တက်တဲ့အတွက်အရာရာကိုလူကြီးမိပါအိမ်အောင်ပတ်တည်နဲ့စိတ်စားတိုင်ပြီးလှုပ်ဆောင်ရင်တောက်ကြသားသမီးတွေပုံပြီးအားသာစီပါလိမ့်မယ်။ထို့အတူပဲအလှပရေးရာနဲ့ပတ်သက်တဲ့အခါရွှေနဲ့ပတ်သက်လို့အလှပရေးရာနဲ့ပတ်သက်လို့အထက်အလိတ်လုပ်ငန်းနဲ့ပတ်သက်လို့ရှိရင်ဟောအလှပရေးရာမှာတော့မပြင်းမစင်ကျင်တဲ့စိတ်တွေနော်ဟုတ်လားကြိုက်တဲ့လောက်ပြင်စရာနီးပါမလာတာမျိုးလေးတွေဒီလိုမျိုးလေးတွေမပြင်းမစင်မလှမပကျင်တော့ကာလာမျိုးဖြစ်နေတဲ့အတွက်အချိန်ကြီးမှာတော့တယောက်နဲ့တယောက်တဦးနဲ့တဦးသွေးအေးသွားတာမျိုးတွေတဦးနဲ့တဦးတယောက်နဲ့တယောက်ပြဿနာမဖြစ်ရှင်တော့လို့ရင်းဟိုရှင်ကုန်နှုတ်ပိတ်နေခြင်းတဲ့ဆန္ဒမျိုးလေးတွေများစွာဖြစ်တည်နေပြီးတယောက်နဲ့တယောက်တွေးအေးပြီးတော့ဟိုဘယ်လိုပြောမလဲဟိုတယောက်နဲ့တယောက်ပေါ့တဖြည်းဖြည်းနဲ့ဟိုဝေးกว่าတွေးအေးသွားတာမျိုးရုပ်တဲ့အဆက်အသွယ်အားလုံးတာအားနဲ့လာတာမျိုးပြဿနာဆိုတော့လည်းမပြကြိုးချီချီနဲ့လန့်ထားတဲ့အဲအဲ့ဒါလို့ဖြစ်တပါလေဆိုရင်အကြောင်းစရာကအဲ့ဒီလိုဖြစ်နေစတဲ့ဇလန်းလေးကြုံနေရတဲ့အကြောင်းစရာကထားလောင်းကြိုးကြလို့ပါတယ်အိမ်တော်ရင်းနဲ့ပတ်သက်လာရင်တာသမီကိစ္စနဲ့ငွေကြေးကိစ္စကြောင့်တာဖြစ်ပါလိမ့်မယ်အစင်မပြေရင်တော့တိုးတော့ဆူဆူဝါဝါတော့မဖြစ်လာပါဘူးမဖြစ်ရှင်တဲ့ကိစ္စတွေမပြောရှင်တဲ့ကိစ္စတွေမလုပ်ရှင်တဲ့ကိစ္စတွေလာမဖြစ်ဖြစ်လာအောင်မလာအောင်မရောက်ရှိလာအောင်ဆရာကတောက်ကြတွေအတွက်မေတ္တာလက်ဆောင်ရေရာလေးပေးလိုက်ပါမယ်တပတ်စီတစ်ချောင်းကိုလေပေါ်မှာထောင်ပြီးလဲပါဒါဆိုရင်ဖြစ်ရှင်တဲ့ကိစ္စတွေမဖြစ်ရှင်တဲ့ကိစ္စတွေလွဲသွားပါလိမ့်မယ်เนาะဒါဆိုရင်တပတ်စီတစ်ချောင်းကိုလေပေါ်မှာထောင်ပြီးလွဲလဲလိုက်နော်ဒါဆိုရင်ကောင်းပါတယ်ဆိုတော့ကောင်းပြီမိမိတို့အနေနဲ့နော်အစာတောက်နဲ့ပတ်သက်လို့ဟုတ်လားအစာတောက်ပုံနဲ့ပတ်သက်လို့အပြောအဆိုနဲ့ပတ်သက်လို့တောက်ကြတယ်တတိထားစီစီပေးဖို့လိုအပ်ပါတယ်သမီးကြီးစားတွေအနေနဲ့တော့ဝေကွာနေတဲ့သမီးကြီးစားတွေအဆက်အသွယ်ပြတ်နေတဲ့သမီးကြီးစားတွေစိတ်ဆိုးစိတ်ကောက်နေတဲ့သမီးကြီးစားလူငယ်တွေအဖို့ကတော့ပြန်လဲတွေ့ပြီးတော့ဟုတ်လားပြန်လဲစုံစည်းရပါပြီခရီးတူတူဖွားရတာမျိုးလေးတွေကြုံရပါလိမ့်မယ်အယောင်ဝယ်ကိစ္စတွေရောင်းကုန်တွင်းကုန်ပုတ်ကုန်ကုန်စည်လုပ်ငန်းဆိုင်နဲ့ပတ်သက်လို့ရှေ့တူလှုပ်ဆောင်ရကောင်းပါတယ်ခကြီးသွားအကိစ္စတွေလည်းအားလုံးတင့်တင့်လျောက်ပတ်စွာနဲ့အစဉ်ပြီးအောင်မြင်ပြီးအခက်အခဲမရှိပါဘူးတို့တော့လာရဲ့အစားနဲ့အဆုံးလို့ပြောပြီးဆိုင်ပေါ့ကောင်းပြီဒီရက်လအတွင်းမှာမိမိတို့အနေနဲ့နော်အကျိုးပေးစေတဲ့ဟလာနေသားတွေအနေနဲ့ဆိုရင်တော့ဟလာမိမိတို့ဟာဒီလအတွင်းမှာကြာစာပရိသို့မဟုတ်စန္ဒီသားသမီးတွေနဲ့လွယ်ဖက်လုပ်ပါအကျိုးပေးအားသာစေပါလေထို့အတူပဲမိမိတို့အနေနဲ့တတိထပြုမှုဆောင်ရွက်ရမယ်နေသားကတော့ဗုဒ္ဓဘုရားဟူသားသမီးတွေကိုဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ကြောင်းနဲ့စိတ်တော်ကလေးတွေပေးတတ်ပါလေရွှေစိတ်ကြောက်ဗဒံမြအဆရှိတဲ့တံမိုးကြီးတဲ့ပစ္စည်းတွေလူလိန်ခံရတာမျိုးလေးတွေအဝင်မတော်တာမျိုးလေးတွေဂျုံပြီးတော့ဒီလိုဝင်လာတဲ့အခါမိမိရဲ့မိသားစုဝင်တဦးတယောက်ယောက်ကျမ်းမာကြီးညံ့တပါတယ်ကျမ်းမာကြီးအားနည်းတပါတယ်ဒါကြောင့်ဟလာကျမ်းမာကြီးနဲ့ပတ်သက်ပြီးတော့ဒီလိုမျိုးလေးဂျုံလာရင်ဒါလေးတွေဝင်ထားလို့မှပြန်ရောက်လိုက်ပါဆရာမြင်လာလေးဟောတယ်ဆရာရုပ်ဆရာမြင်ပါတယ်နော်ဆရာရုပ်ဆရာမြင်ပါတယ်ဆရာတော်တော်ရှော့ပါခင်ဗျာနောက်ဆိုတော့ကောင်းပြီထို့အတူ
လော့ဂီပညာရက်တွေဘေးရင်ဘေးသားအတုံးချပြီးအလိန်ခံရတာမျိုးတွေအလဲပြားခံရတာမျိုးတွေငွေကြေးချုပ်နယ်နှောင်ဖိနှိပ်ခံရတာမျိုးတွေကြုံရတတ်တဲ့အတွက်ဘေးယူဆိုင်စဉ်းစားပေးဖို့လိုအပ်ပါတယ်။အရာရာအဆင်ပြေအောင်မြင်စေရန်အတွက်တောက်ကြတယ်။လိုရာမှုပြုမှုဆောင်ရွက်အတိုင်းမှာလိုရာမှုပြုမှုဆောင်ရွက်အတိုင်းမှာမိမိရောအနေနဲ့စာရွက်အဖြူရောင်လေးပေါ်မှာလိုရာလေးကိုရေးပြီးတဲ့အခါဟုတ်လားပလတ်စတစ်အိတ်လေးထဲမှာမီးပိတ်ရွေးဆောင်သွားပါဆောင်သွားပါပစံရည်ထဲမှာဖြစ်စေဆောင်သွားပါဒါဆိုရင်အဆင်ပြေအောင်ပြီးအကြံစီတွေပြေဝသွားပါလိမ့်မယ်အကျိုးပေးတဲ့ကဏ္ဍတွေအနေနဲ့အခရာတွေအနေနဲ့ခုနှစ်ကဏ္ဍ၅ကဏ္ဍ၄ကဏ္ဍအကျိုးပေးပါတယ်ဘယူဆိုင်ဆင်ကျင်ပေးရမယ့်ကဏ္ဍအနေနဲ့၃ညာကဏ္ဍ၃ကဏ္ဍဖြစ်ပါတယ်အကျိုးမပေးခྱི་ထွက်ရင်အားနည်းသောအရက်ကတော့မိမိရဲ့နေနံကျိုးကိုကိုစားပြုတ်တယ်တောက်ကြကျုပ်ကိုစားပြုတ်လဲတောက်ကြနေတာသမီးတွေနေနဲ့မြောက်ဆူဆူရောက်ခྱི་ထွက်တာမျိုးမပြုတ်လုံးတင်ပါဘူးခက်ခဲကြံ့ကြာစီပါလေအရာရာစင်ပြီးအောင်မြင်စေရန်အတွက်ဒီရက်လာအတွက်မှာဟုတ်လားသမီးတွေကိုနားသာပြုပြီးတော့ဟုတ်ကဲ့ပါပြည်ပါစေတောက်ခင်ဆမ်းမြင်တော့ဟုတ်လားအရာရာစင်ပြီးအောင်မြင်စေရန်အတွက်ဟုတ်လားကံတရားရဲ့အထောက်ပါဇက်ကဖရလက်ကကာယဖြစ်နေတယ်တိတာတတာလဲတောက်ကြသူ့လောက်တီးပြီးတက်ပြီးတော့ဖရတရားမှာလုတာလဲတောက်ကြဖြစ်နေတဲ့အတွက်ဖရတရားပုံမှုအားထုတ်ကြိုးစားလုပ်စီလိုပါတယ်အရာရာစင်ပြီးအောင်မြင်စေရန်အတွက်အဋိဌံအနေနဲ့စိတ်အကြံမြောက်ပြီးအရာရာအစင်ပြီးအောင်မြင်တိုးတက်စေဖို့အတွက်ဟောကိုနဝင်းမိုးလင်းပါတည်မယ်ဆိုတဲ့အတိုင်းကိုနဝင်းပတိအဋိဌံပြုလိုက်ပါဒါဆိုအောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ရရှိပါလိမ့်မယ်အဆက်ဆက်ရရအောင်မြင်စင်ပြီးတိုးတက်စေရန်အလို့ငါဂျေဒီယာအနေနဲ့တလှတာလုံးကတတလုံးကတစ်ချိန်လုံးကအေးချမ်းမှုတွေရရှိစေရန်လိုအပ်တဲ့နေရာလေးမှာရေပစံတက်နိုင်တဲ့သူတွေငွေကြေးတက်နိုင်တဲ့သူကရေအိုးစင်လေးစောက်ပေးတာမျိုးရေအိုးစင်စောက်ပြီးတော့အိုးလေးနဲ့ရေအိုးစင်လေးစောက်ပြီးတော့ဖလားလေးကွက်လေးနဲ့ရေကုသိုလ်ဒါနလုပ်တာမျိုးဆက်ရက်ကြောင့်တိမ်ပရဝင်မှာဖြစ်စီအများသုံးတဲ့ရေအိုးစင်တွေမှာရေမရှိတာမျိုးပြတ်စီးနေတာမျိုးဟောအခုခေတ်ဆိုရင်တော့ရေတန်ကားနေပြီဒီလိုမျိုးလေးတွေနဲ့ရေတောက်ရေလူလာမျိုးကိုကိုတိုင်းသွားထဲပို့ထမ်းပို့ပြီးတော့ရေတန်အေးအေးလေးနဲ့ရေအေးလေးလှူပြီးတော့လုပ်ပေးပါဒါဆိုရင်ကုသိုလ်ကံအထောက်ပံ့နဲ့ရရှိအောင်မြင်ပါလိမ့်မယ်ဒါပြီးတဲ့အခါအစဉ်ပြေအောင်မြင်စေရန်အတွက်မိမိအိမ်ကဘုရားကျောင်းဆောင်မှာငွေဖလားတေးသေးလေးတစ်လုံးထဲမှာငွေဖလားတေးသေးလေးတစ်လုံးထဲမှာမိမိတို့အနေနဲ့ငွေဆက်ကိုနော်တစ်ထောင်နဲ့တစ်ရွက်အစ်စ်ချက်ချော်လေးတစ်ရွက်ပဲဖြစ်ဖြစ်အစ်စ်ချက်ချော်မှချိရင်အဲဆရာရှင်လာတောင်းတော့ဟာလားတကယ်တော့လေလေပါလေအစ်စ်ချက်ချော်မရှိရင်တော့ဆရာရှင်လာတောင်းတော့အဲအိမ်ထိလာမှာပြီးမှာနော်အဲဆိုတော့တောင်းဆိုတော့အရောက်ကထောင်တောင်းချိနေရဆိုတော့နော်တကယ်လာတောင်းနေတာလေဆိုတော့ဟာလားရေတံမှုလှူပေးရတာရပါတယ်ခင်ဗျာနော်အဓိကနော်ဟိုဆိုတော့ဒီလိုမျိုးဖလားလေးထဲမှာတစ်ထောင်နဲ့လေးတစ်ရွက်နဲ့နော်ပြီးတဲ့အခါရေနဲ့အမွှေးရေနဲ့နဲ့ဟိုတစ်ထောင်နဲ့လေးကိုကထော့လို့တို့ဒါဆိုနက်ကလော်ရီတချို့ဆိုနက်ကလော်ရီတို့တယ်ပေါ့နော်အဲဆိုတော့ဆရာပြမယ်နော်ဘယ်လိုတို့လဲဆိုတော့ဒီလိုမျိုးနော်ဆရာတို့ထောင်တန်းကိုငါကတော့ဒီကိုကျွမ်းတာပေါ့နော်တရကီမော်ရကီတွေကပူကျွမ်းမယ်တဲ့နော်အဲဒီလိုမျိုးလေးထုတ်တောင်တန်းဗလာလေးနဲ့ထုတ်ပြီးတဲ့အခါမိမိတို့အနေနဲ့ဟာလားဟိုဒီလိုမျိုးအောင်မြင်အောင်ဟာလားငွေကြေးကံကောင်းအောင်နေစဉ်အမွေးနတ်တာစုတောင်းလိုက်ပါပြီးပရောက်နေတဲ့သူတွေအနေနဲ့ကတော့ဒါတော့ဟိုဒေါ်လာဆိုရင်1ဒေါ်လာတို့ပေါ့တစ်ကဏ္ဍကိုစာပြုတ်ပြီးတော့ယူခိုင်းတာတပတ်တို့နော်တစ်ထောင်ပတ်တို့နော်အဲဒီလိုမျိုးလေးတွေဟိုထိုးတာပါဒါဆိုရင်တခုတော့ရှိတယ်အိမ်တွင်းကြွက်ကိုတော့ပြူဆိုင်ပါနော်အိမ်တွင်းကြွက်ပါနော်အဲပြူဆိုင်ပါနော်ခဏနေဖြုတ်သွားအောင်မယ်ဆရာရဲ့ကျွန်မထိုးတာလားကျွန်မမောင်ရတမားဖြုတ်သွားတယ်ဆိုတာမလုပ်နဲ့နော်ဒီလိုမျိုးလေးတွေဟိုလှုပ်လိုက်ပါလားကန္တရရဲ့အထောက်ပံ့မှုများစွာရရှိပြီးတိုးတက်လာစီမယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့တောက်ကြသားသမီးတွေဒီရက်လအတွင်းမှာအောင်မြင်မှုအလီလီပိုင်ဆိုင်ပြီးအောင်မြင်မှုအပေါင်းတရဖူဆောင်ပါစေကြောင်းဆရာငယ်ဆုတောင်း